ဥစားကြတော့လေအဲ့လိုတခုဆိုလို့ရှင်ဟမ်ဟမ်မဆောင်တတ်ဘူးဟမ်မဆောင်တတ်တော့အဲ့ပြောတဲ့ဟာဟိုဒုံးတီပြောပြောချလိုက်တာလေအဲ့ဒါကြောင့်ဟိုတခါကျရင်အဲဒါမှကို့အဲ့ဒါလေးကိုပဲချစ်ကြတာထင်ပါတယ်အဲ့လိုဆိုဟမ်မဆောင်ကိုကရိုးရိုးတသားပဲအဲ့လိုမျိုးဆိုတာလေအဲ့ဟာလေးသူအဲ့ဒက်လောက်ထားတွေ့တော့တွေ့ချင်းတခါတခုကိုအခါ20လောက်ပြန်ကြည့်ပြီကိုယ့်အောက်ထိုင်ရည်ရာကတော့အမ်ကျွမ်းကျင်တယ်လည်းမဟုတ်ပါဘူးကိုလုံနေကြနေပဲတခုတော့မဟုတ်ဘူးပေါ့နော်မဟုတ်ပေမဲ့လည်းအမ်ဟိုကိုရောင်းတတ်တယ်လို့လေးပေါ့ပြောတတ်တယ်လို့လေးပြောပြီးရောင်းလိုက်တယ်တခါကျရင်လည်းအမားတွေပါအမားပါဆိုတော့အမအဲ့လိုဒါလည်းတခုနဲ့တခုကြားမှလေစကားပြောလို့ရှင်ဖုန်းပြောရင်တောင်မှဟိုတိတ်ပြီးတော့မကြားဒီဘက်ကပြောနေတာနဲ့ဟိုဘက်ကနောက်တစ်ခုပြောလိုက်နှစ်ခုစလုံးအဲ့ကျင်းရှိတော့ comment ဖတ်လို့ရှင်ဒီဘက်ကဈေးပြောရင်မကြတော့ပြောချင်တာပြောရတယ်ပါဇာတယ်အဲ့လိုမျိုးကြောင့်အဲ့လိုမျိုးကြောင့်နည်းနည်းလွဲနေတာပေါ့လွဲနေတာဆိုတော့ခုတော့နည်းနည်းတဲ့လာပါပြီအား side ဖြစ်ပါတယ်တခါကျလို့ရှင် mat နေအရင်တက်တဲ့ခါကျတော့အဲ့လို live ဖတ်နေနေတခါကျဟိုပြောတဲ့ဟာကိုဖတ်ဆိုပြီးပြောလိုက်တဲ့ဟာတိတ်တော့အရင်လောက်မမာတော့အရင်လောက်မမာတော့များသောအားဖြင့်ကိုကျွမ်းကျင်တာတော့ဒီ skin care တွေကိုပြီးတော့ကျွမ်းတယ်ပေါ့နော်အဲ့ဒါမျိုးဆိုရင်တော့ပိုအာတတရောရှိတာပေါ့ကိုကျွမ်းကျင်တဲ့ဟာဆိုတော့ကျန်တဲ့ဟာတွေလည်းအဝတ်စားတွေပါတယ်အထည်တွေဆိုလို့ရှိရင်ပိုကျွမ်းတဲ့အဲ့လိုအခုတော့နည်းနည်းတော့အသားကျလာပါပြီလွန့်တော့လွန့်လည်းမအဲ့လိုအမြဲတမ်းကြီးတော့မလွန့်ပြစ်ဘူးပေါ့နော်အမြဲတမ်းမလွန့်ပြစ်ဘူးဆိုတော့တစ်ပတ်မှဟိုမှာ2ရက်3ရက်လောက်တော့လွန့်မယ်ပေါ့ဘယ်လိုမျိုးအမြဲတမ်းအမြဲတမ်းလွန့်တဲ့ဟာမျိုးတော့မလွန့်ဖြစ်တော့ဘူးမလွန့်ဖြစ်တော့ဘူးဆိုတာဟိုတခြားဥစ္စာတွေအချိန်ပြရလေးရှိတယ်။တခြားဟာတွေလည်းရှိတော့အမြဲတမ်းအမတိတ်မလွန့်ကျင်ဘူး။နေ့တိုင်းလည်းတိတ်မလွန့်ကျင်ဘူး။အဲ့လိုဆိုတော့ရက်လေးရွေးပြီးတော့ကိုလည်းအားနဲ့ရက်အဲ့လိုမျိုးပြန်ညှိပြီးတော့လွန့်ပြတာပေါ့နော်။နှက်ရှင်တွေကဟိုအရင်ကားရိုက်ကလေးကကားရိုက်ကလေးကအမြဲတမ်းသူနဲ့ဆိုလို့ရှိရင်သူရောအင်ဂျင်ရောတူတူပဲဟိုကားရိုက်တော်တော်များစုံတယ်ပေါ့နော်။စုံတော့ငယ်လေးတွေကတည်နေတာခင်နေတာပေါ့။ခင်နေတဲ့အခါကျတော့အခုသူကလွန့်ဖို့ပြောတာတော်တော်ကြာပြီ။လုံးငယ်နှစ်နှစ်လောက်ကလေးကမလွန့်ဘူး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 နာလွန့်မလွန့်မဆိုအခုကျတော့အတီတယောက်ဆိုင်ဒီဆိုင်ရုံလွန့်ပေးဖို့ပြောရင်းနဲ့ဆလွန့်ပြသွားတာအမှန်တကယ်တော့ဟိုကိုနဲ့ live နဲ့ကလွန့်ရတာတမျိုးငိုရေးကလည်း live ကိုလွန့်ကိုလွန့်နေကြမဟုတ်ဘူးလေဒီတိုင်းကိုအပျော်ကိုမလွန့်တဲ့လူဆိုတော့ဆဆလွန့်လွန့်ချင်းတော့တို့အများကြီးဝိုင်းပြီးတော့ sport လုပ်ပေးကြရတယ်ပေါ့နော် sport လုပ်ပေးကြရတယ်မကြောက်နဲ့ဘာဖြစ်တယ်ညာပြေဘူးအဓိကစကားဘာပြောရမှန်းမသိဘူးအဲ့ဖုန်းကြီးကိုကြည့်ပြီးတော့စကားမပြောတတ်တာအခုတော့တော်တော်အဆင်ပြေလာပါပြီဥစားကြတော့လေအဲ့လိုတခုဆိုလို့ရှင်ဟမ်မဆောင်တတ်ဘူးဟမ်မဆောင်တတ်တော့အဲ့ပြောတဲ့ဟာဟိုဒုံးတီပြောပြောချလိုက်တာလေအဲ့ဒါကြောင့်ဟိုတခါကျရင်အဲ့ဒါမဲ့ကိုယ်အဲ့ဒါလေးကိုပဲချစ်ကြတာထင်ပါတယ်အဲ့လိုဆိုတော့ဟမ်ဆောင်အဲ့ကြောင့် live လွှင့်တာလည်းပါတယ်တကူဆိုလို့ရှင်ပြောလိုက်တာပြောကိုယ်စိတ်ထဲရှိတဲ့အတိုင်းပြောလိုက်တာဟိုနေ့ကဆိုလဲငင်းကိုရဲ့ live မှာဆိုလို့ရှင်လဲအမချုပ်တတ်ဘူးဟိုမှာလုံးဝအမချုပ်တတ်ဘူးအချီရောထိုးတတ်လားငွေချင်းရဲ့အဲ့ဒါလေးမပြောပါနဲ့ကိုကရိုးရိုးတသားပဲအဲ့လိုမျိုးဆိုတာလေအဲ့ဟာလေးသူအဲ့ဒက်လောက်ထားတွေ့တော့တွေ့ချင်းတခါတခုကိုအခါ20လောက်ပြန်ကြည့်ပြီကိုယ့်အောက်ထိုင်ရည်ရတခါတက်လာအတိုင်းကြီးပြန်တခါတက်လာအတိုင်းကြီးပြန်ဒီကာလမှာတော့အင်မော့ဒီလိုပဲပေါ့နော်အကုန်လုံးကဟိုကြော်တယ်လည်းမဟုတ်ဘူးမကြော်ရလည်းမဟုတ်ဘူးပေါ့နော်အားလုံးအဓိကတော့စိတ်သက်သာရအောင်ဆိုလိုက်ဒီလိုပဲပေါ့နော်လေးတခုခုရှိမှဒါမှမဟုတ်လဲဟိုအားကစားလုပ်တာပဲဖြစ်ဖြစ်တခုခုပေါ့နော်ဒီတိုင်းအိမ်မှာထိုင်နေရတဲ့စာလို့ရှိရင်တော့ကိုယ့်ကိုယ်ကိုမော်ဒီပေးတဲ့သဘောမျိုးပေါ့နော်ကိုယ့်ကိုဘယ်လိုပြောမလဲနည်းနည်းအလုံးရှိပဲကြိုင်းနေလို့ရှင်လူတရားအဆင်မပြေဘူးဘယ်နဲ့ဥမာရုပ်ရှင်ကြီးတဲ့ချိန်ကြီးစာဖတ်တဲ့ချိန်ဖတ်အားကစားလုပ်တဲ့ချိန်အားကစားလုပ်ကိုအလုံးလုပ်တဲ့ချိန်လုပ်ဒါလေးပုံမှန် routine လေးသွားမယ်ဆိုလို့ရှင်ဘာဖြစ် relax ဖြစ်တာပေါ့နော်အဲ့လိုမျိုးလေးဘာဖြစ်အားတင်းမိနေပါဟိုပြန်ပြီးတော့အဆင်ပြေသွားကြမှာပါလို့အဘိဓာရပြိတ္တတွေအားလုံးလည်းကျေးဇူးများကြီးတင်ပါတယ်ဝမ်စုဘလို့ပဲဟိုအမားလေးပဲလှုပ်လှုပ်ပေါ့နော်အမားလေးပဲပြပြ live မှာရောဝမ်စုကိုအဘိဓာရတဲ့ချစ်ပေးကြတဲ့ပြိတ္တတွေအတူတူကြောက်ချင်းစီကိုအားလုံးကျေးဇူးများကြီးတင်ပါတယ်အားလုံးပဲစိတ်ချမ်းသာကြီးကိုယ်ချမ်းသာကြီးနဲ့ပြည့်စုံပါစေစီးပွားလှလှပါတွေလည်းတိုးတက်ကြပါစေလို့တောင်းပေးပါရရှင်